background ပေါ့နော်မစတင်ခဲ့ရ3နှစ်ကျော်ရှိပြီလို့သိရတယ်ပေါ့နော်အမှလည်းအခက်အခဲအများကြီးကိုကြော်ဖြတ်ခဲ့ပြီးတော့ဒီအရှင်တွေကိုရောက်လာခဲ့ရဆိုတော့သင်နေရတယောက်အနေနဲ့အခုမှစလုံးမဲ့လူတွေရောဘယ်လိုများအကြံလေးပေးခြင်းလဲရှင်ခုမှစလုံးမဲ့ညီမလေးတွေကိုတော့လေအကြံပေးချင်တာကတော့အလုပ်လုပ်တဲ့အခါမှာပေါ့နော်စိတ်ကိုအယမ်းနှလုံးနဲ့ပေါ့အမားတို့ကလည်းဆုံးရှုံးမှုတွေကနေစပြီးလုပ်ခဲ့ရတာပေါ့နော်ဒီလိုဆုံးရှုံးမှုတွေကနေမှအချိန်ကြာလာတဲ့အခါကျတော့အတွေ့အကြုံတွေကနေမှသင်ခန်းစာတွေအများကြီးရပြီးတော့ဒီလိုမျိုးလမ်းကြောင်းတစ်ခုကိုဆက်တွေ့ခဲ့ရပေါ့နော်အခုဆိုရင်တော့ HNS ကထိုက်တင်ဘလောက်တော့အမှုလေးတစ်ခုတော့ရနေပြီပေါ့နော်ဒါတော့လူငယ်တွေကိုအကြံပေးချင်တာကတော့လေလူငယ်တွေကစိတ်နည်းနည်းစောတတ်တယ်ဝင်ငွေရဖို့ပဲပို့ပြီးတော့မချင်းရလို့တော့အကြံပေးချင်တယ်ပေါ့နော်အမြဲရဖို့ဆက်အရင်ဆုံးကတော့ experience ယူပါပြီးရင်တော့အမှုပေါ်မှာစိတ်နာလေးထားလို့ပေါ့နော်အချိန်တစ်ခုကြာလာနဲ့အများကိုရဲ့စေတနာလေးရတော့အကျိုးပေးလာမှာပါအမှုတစ်ခုတော့ရလာမှာပါဆက်ဆက်လုပ်ချင်မှာပေါ့နော်ချုံမှုတွေပါဖြစ်ဖြစ်မယ်ဆိုရင်စိတ်ထက်မချဖို့ပြောချင်ပါတယ်ဆွေးရှိပါပေါ့နော်စိတ်ရှိပါလို့ပြောချင်ပါတယ်ရှင်